ကျွန်တော်မိတ်ဆွေများပေမေပရိသတ်များခုနှစ်နှစ်သာသမီများအားလုံးမင်္ဂလာပေါင်းတဲ့ပြည့်စုံကြပါစေကျွန်တော်တို့ဗီဒီယိုစာကြည့်စွာဟိမှာခင်ဗျာနော်ဒီနေ့ကျွန်တော်မိတ်ဆွေအားလုံးတက်ကိုကျွန်တော်ဗမင်းနဲ့ငါစီမှာဒီပညာသင်ကြားခဲ့တဲ့ကောင်ကနမိတ်နဲ့ပတ်သက်ပြီးတော့ပေါ့နော်နမိတ်နဲ့ပတ်သက်တဲ့အရေးကြီးပုံလေးတွေကိုဒါဘူးတုဒအလုံးငါဖော်ပြပေးမယ်ခင်ဗျာနော်နမိတ်တွေကအရေးကြီ
ာအဖြစ်ရှင်ဖြစ်မယ်တကယ်တော့တေချာလေးလာစောင့်ကြည့်မယ်ဆိုရင်ရှေ့ပြေးနမိတ်လေးတွေဟာရှိတတ်တယ်အဲဒါကြောင့်ကျွန်တော်တို့အခုပေရင်လာမေးတဲ့သူတွေဆိုလို့ရှိရင်အများအားကျွန်တော်တို့ဒါမှားရတယ်ပေါ့ကျွန်တော်ဆိုလို့ရှိရင်လည်းမှအဲခလေးခေါ်မလာရတွေပါတွေရေးထားတယ်ကိုကပေရင်တွက်ကင်းတွက်နေတယ်ပေါ့တွက်နေတဲ့အချိန်မှာဒီခေါ်လာတဲ့ကလေးငယ်လေးတွေဟာဒါကထငိုလိုက်တယ်ပါညာဆိုရင်ဒါနမိတ်ကဒါငိုယူစင်းဆိုတာနမိတ်ကအဆိုးပဲလေအနမိတ်ဆိုးသွားရောပေါ့နော်အဲ့တော့ကိန်းနဲ့ဒီတွက်ကိန်းနဲ့နမိတ်နဲ့ရှင်လာတဲ့အခါမှာနမိတ်ကိုအားတာရနမိတ်ဘက်ကိုဦးစားပေးပြီးတော့ဟောရတာခင်ဗျာနော်နောက်ဘေးမေးမြန်းနေတဲ့ဒီမေးမြန်းသူတွေဟာအဲတ िश ူးလိုမျိုးစနိုတာဝါနဲ့မျက်နှာကိုကော်ပြီးတုတ်လိုက်တယ်ပါညာဆိုလဲနမိတ်ကဆိုးသွားဟောတွက်ကိန်းမှာဘလောက်ကောင်းကောင်းအဲဒါသူဟာဒါရက်ပိုင်းလပိုင်းအတွင်းမှာဒါမျက်ရည်ကျစရာဖြစ်တော့ကြုံတော့မယ်ပေါ့ဒီလိုဟောရတယ်နော်အဲ့တော့နမိတ်တွေဟာအမတန်အရေးကြီးတဲ့အတွက်အဲကိုသတိလက်လွတ်လဲမနေပါနဲ့ပေါ့နော်အဲ့တော့ကိုရဲ့မိသားစုဝင်ထဲမှာဆိုရင်ဒီမိသားစုဝင်တွေရဲ့အင်ကြီးအဝတ်ထည်တွေအဲဒါတွေကိုအဟောင်းနှွမ်းနေဖြစ်တဲ့ခါမှာအဲကြမ်းတိုက်ဝတ်သုံးတာတို့နော်ဒါတွေမလောက်ကောင်းနော်အဲ့ဒါလည်းသတိရှိရမယ်အဲနောက်တစ်ခုကိုရဲ့ဒီနမိတ်ရဲ့စမ်းကြယ်ပုံပေါ့နော်ကိုရဲ့အိမ်ရဲ့ဒီခေါင်းရင်းဘက်အရှမ်းမှာကိုအိမ်ရဲ့ခေါင်းရင်းဘက်အရှမ်းမှာနာယီကိစ္စတွေပါနေဖြစ်ပေါ်ပြီးဆိုရင်အဲ့လိုလိုနေဒါကိုအိမ်ဟာဒါထိခိုက်တတ်တယ်စီးပွားရေးကနမိတ်ကြောင့်လေခေါင်းရင်းဘက်ဆိုတော့ကောင်းသောအိဋ္ဌနေရာအဲ့ဒီမှာသူကအနေထားဖြစ်တဲ့နာယီဖြစ်ပေါ်တာဆိုတော့လိုလိုနေဒါနမိတ်ဆိုးကြုံသွားတတ်တယ်အဲ့ဒီခါမှာအဖြေနီးလေးတော့ရှိတာပေါ့မရှိဘူးမဟုတ်ဘူးအဲ့ကိုရဲ့အိမ်မှာအဲ့ဒီတော်ပြီးတော့ဖနှက်အဟောင်းတွေပါတွေကိုစွန့်ပစ်လိုက်ရတယ်မြေမြုပ်ပစ်လိုက်ရတယ်အိမ်သာဘက်အနောက်ဖက်ရှမ်းမြို့ဖို့ဆောင်ဘက်ဒီမှာကိုကဘုံတိုင်းနဲ့အတန်ကိုစောင့်အောင်ပြီးတော့အဲ့လိုအဲ့ဆူညံတန်းတွေပေးလိုက်ရတယ်အဲ့လိုခေါင်းရင်းဘက်မှာနာယီဖြစ်ပေါ်နေတဲ့ခါမှာကိုကမသွားရဘူးเนาะနိုင်ဖြစ်နေစဉ်အတွင်းမှာမသွားရဘူးအဲ့လိုကိုအိမ်မှာနမိတ်ကိုပြန်ပြီးတော့ဆွမ်းနာနေနေဖြေရတယ်အားလုံးပြီးစီးသွားလို့အခါမှာသွားပြီးတော့အဲဖြတ်သိမ်းပေးတာเนาะတိစီကူညီပေးတာဆိုမြန်မြန်သွားလုပ်ပေးရတယ်အဲဒါလေးတွေကဘူးတူတာအနေနဲ့ပေါ့เนาะအဲ့တော့နောက်တစ်ခုကျွန်တော်တို့ခီးတစ်ခုသွားတဲ့အခါမှာဒီယောက်ျားလေးတယောက်အနေနဲ့ဆိုရင်အဲမိမိရဲ့ဒီညာဘက်အဆန်းပေါ့เนาะညာဘက်ဆိုတာအဲကောင်းတဲ့ဘက်လက်ရဘက်အဆန်းမှာအဲ့နာယီကိစ္စတွေပဲကြုံပြီဆိုရင်အဲ့ခီးရကိုတွက်နမိတ်ဆိုးကြုံတော့အထမမြောက်နိုင်ဘူးเนาะအဲ့လိုဒါတိုက်ရိုက်ဖြစ်စဉ်လေးတွေပဲဘယ်ဘက်အဆန်းမှာကိုရဲ့ညံ့တဲ့နေညံ့တဲ့ဘယ်ဘက်အဆန်းမှာအဲ့နာယီကိစ္စတခုခုကိုတွိုင်းလိုင်းကြုံတွေ့ရဆိုရင်တော့ဒါအကောင်းဖြစ်သွားတယ်เนาะအဲ့ဒါလေးတွေကဘူတူတာအနေနဲ့မှတ်တာပါအဲ့ဒီ main ကလေးကျတော့ဗျောင်းမြန်ပြန်ယူရတယ်နော်မိမသားတယောက်အနေနဲ့ကျတော့ဗျောင်းမြန်ပြန်ယူရတယ်အဲ့သူကကျတော့ညာဘက်မှာတွေ့ရင်သူ့အနေနဲ့ကအကောင်းဖြစ်တယ်အဲ့ဘယ်ဘက်မှာတွေ့ရင်ကျတော့အတူအနေနဲ့မိန်းကလေးတယောက်အနေနဲ့ဆိုရင်အဒီသွားလာလောက်ကမ်းမဲ့ကိစ္စကမကောင်းဖြစ်သွားတယ်နောက်တစ်ခုကျွန်တော်တို့မွေပေါ့နော်မွေနေမိတ်ကလည်းအမတန်စမ်းကြယ်တယ်မွေဟာဒါလက်ကောင်းပါတယ်နော်လက်ကောင်းတစ်ခုပေါ့ဒါပေမဲ့ तू ကအိမ်မော်မွေတွေပါတက်တယ်ဆိုနမိတ်အမတန်ကောင်းတယ်နော်ခေါမော်ရောက်လေကောင်းလေပဲချက်ချင်းကိုစီးပွားတက်တာကျွန်တော်ကိုယ်လေးပဲနော်အဲ့တော့မွေနမိတ်ကမွေတက်တာကောင်းတယ်မွေလုံးဝမတက်ရဘူးဒါပေမဲ့ထူးခြားချက်တစ်ခုကဒီခီးသွင်းလာရင်လည်းလမ်းမှာမွေပြတ်သွားတာတွေ့လို့ရှိရင်ကြတော့မကောင်းတော့အဲ့ခီးရခီးရှည်တတ်တယ်ဒါရှည်သွားတယ်လမ်းမှာရင်တခုခုဖြစ်ပြီးတော့ကြံ့ကြံ့လာပြီဂျုံတတ်တယ်နော်အဲ့ဒါသတိထားရမယ်နော်အဲ့တော့မွေကလက်ကောင်ဖြစ်ပြီမယ်လက်ကောင်ပြီမယ်လမ်းခီးသွင်းနဲ့မွေတွေ့ပြီဆိုရင်တော့ခီးကြံ့ကြံ့တတ်တယ်အဲ့ခါမှာပါလို့ရလဲဆိုတော့အဲ့ဒါချက်ချင်းအဖြေနီးလေးတခုကအဲ့တွေ့တာနဲ့ဆက်ချင်းရက်လိုက်ပါရက်ပြီးတော့နောက်ကိုအသက်အောင်ပြီးတော့ရှည်လမ်း9လမ်းနောက်ကိုပြန်ဆုပ်လိုက်ပါနော်အကားနဲ့ဆိုလေကားလေးရပြီးနောက်နည်းနည်းပြန်ဆုပ်ဖို့ဟုတ်နော်အဲလမ်းလေကောင်မှာတော့လုံးဝမရဘူးပို့ခင်ဗျာနော်အဲဒီလို highway အမြန်လမ်းနေမှာဆိုတော့ဒီနည်းလေးကသုံးခွင့်ရှိတယ်အဲကို၆သွားရဆိုလေခဏကားပေါ်ကဆင်းလိုက်ပို့နော်ကားနဲ့သွားဆိုလေကားပေါ်ကဆင်းပြီးတော့ရှည်လမ်းခုနှစ်လမ်းနောက်ကိုပြန်ဆုပ်လိုက်ပါပြီးတော့မှသူ့ကိုဆောင်ပြီးတော့မှကိုကပြန်ထွက်ပါဟုတ်ပြီနော်အဲဒါလေးကတော့ဒါလက်တွေရဲ့ဒီနမိတ်နဲ့ပတ်သက်တဲ့အရေးကြီးပုံဘဟုတ္တလေးတွေဖြစ်ပါတယ်ခင်ဗျာနော်အားလုံးပဲနမိတ်ကောင်းနေကြုံလားရှမ်းသာကြပါစေ